ဒီချိန်မှာနှုတ်ကျွန်တော်ချမချမသားခင်မှာနှုတ်ကပတ်တော်လေးတစ်ပါးဖတ်ခြင်းနဲ့စာလံ 96
Bye.
Hallelujah, hallelujah, hallelujah.